ခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်ဆိုတာ page quality အဝယ်အောင်ဖြစ်တဲ့ဥစ္စာအစိမ်းအောင်ဖြစ်အောင်ဘယ်လိုပြည့်သွားရမလဲ Facebook တင်မှာဘယ်လို request review တင်ပြီးစိမ်းအောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လို့ပြကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီဗီဒီယိုကျတော့ part 2 ဗီဒီယိုဖြစ်ပါတယ် part 1 ဗီဒီယိုမှာဒီ page owner မတိနားမလဲပဲနဲ့သူရဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတယ်ဘယ်လို content မျိုးတွေတင်ခဲ့ပြီးတယ်အဲ့ကျွန်တော် page quality အဝယ်အောင်ဖြစ်သွားခဲ့တဲ့ဆိုပြီးအားလုံးပြပြရှင်းပြပေးထားပါတယ်ဒီ part 2 ဗီဒီယိုမှာကျွန်တော်တို့ request review တင်ဖို့ဒီနေ့အားလုံးအသေးစိတ်လို့ပြကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အင်းဆုံးကျွန်တော်ပြပြပေးမယ်ကျွန်တော် page မှာ community standard violation rule on spam ဆိုပြီးဘာကြောင့်လာရတယ်ဘာကြောင့်ထိတယ်ဆိုတော့အစအင်းဆုံးနားလဲတော့ပေါ့ကျွန်တော်ပြပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် rule on spam ဆိုပြီးထိထားပါတယ်ဒီ rule on spam ဆိုတော့ထိရအကြောင်းအများကြီးရှိပထမ step အနေနဲ့ကျွန်တော် page မှာတင်ထားတဲ့ content ကို page admin တယောက်ထဲကနေ group တစ်ခုထဲမှာပဲ4-5-6ကျင်တော့ share လုပ်ပြီးတော့မယ်ဆိုရင်တချို့ page မှာ rule on spam ဆိုပြီးလာပါတယ်နောက်တစ်ခုကျတော့ကျွန်တော် page မှာမဟုတ်မမှန်တဲ့စာသားလေးတွေပြီးလို့ရှိရင်ဒီနိုင်ငံရေးနဲ့တက်ဆက်တဲ့စာသားလေးတွေဒါမှမဟုတ်တောင်းကျမ်းတဲ့ ability set ဆိုတဲ့တောင်းကျမ်းတဲ့စကားလုံးမျိုးတွေရေးပြီးတော့မယ်ဆိုရင်ကျွန်တော် page မှာတချို့သော page တွေမှာ rule on spam ဆိုပြီးလာတယ်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးများသောအားဖြင့်ကျွန်တော် page messenger မှာတူတယောက်စကားပြောတဲ့ဥစ္စာ screenshot ရိုက်ပြီးမှကျွန်တော် page မှာ live လို့အနေနဲ့ဖြစ်စေအခြားကိစ္စကြောင့်ဖြစ်စေကျွန်တော်အဲ့လိုမျိုး screenshot ရိုက်ပြီးတင်တော့မယ်ဆိုရင်ကျွန်တော် page မှာများသောအားဖြင့် case မှာ rule on spam ဆိုပြီးလာတဲ့အတွက်ကြောင့်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ကျတော့ရှိရဒီ blacklist ဘာညာတင်တာပေါ့နော် blacklist တင်တဲ့အခါမှာသူတို့ page messenger မှာစကားပြောတဲ့ဥစ္စာဒီအခြားလူရဲ့ဒီ Facebook account page တွေ screenshot ရိုက်မှာ blacklist တင်တဲ့အခါမှာသူတို့ page မှာဒီလိုမျိုး rule on spam ဆိုပြီးလာတယ်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်တို့ကမဖြစ်မနေကျွန်တော်တူတယောက် blacklist တင်မယ်ဒါမှမဟုတ်ကျွန်တော်တို့ဒီ page messenger မှာစကားပြောတဲ့ဥစ္စာအခြားနေရာမှာစကားပြောတဲ့ဥစ္စာ screenshot ရိုက်ပြီးကျွန်တော် page မှာတင်မယ်ဒါပေမဲ့ rule on spam မလာအောင်တင်မယ်ဆိုရင်တော့အဲ့ဒီ screenshot နည်းနည်းလေး crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်စာသားတစ်ခုကိုရေးထည့်ပြီးမှကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်တော့အဲ့လိုတင်ပြီးတော့မယ်ဆိုရင်တော့ rule on spam ဆိုပြီး look in တော့ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်ဒီဥစ္စာကျွန်တော် request review တင်ဖို့ဒီနဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်ဒီ page မှာလည်းအဓိကဖြစ်တဲ့အကြောင်းအရာတူတယောက်စကားပြောတဲ့ဥစ္စာသူကိုယ်တိုင်ဒီ page owner ရဲ့အဓိကအမှားလည်းသူရဲ့ page မှာတူတယောက်စကားပြောတဲ့ဥစ္စာ screenshot ရိုက်ပြီး blacklist တင်တဲ့အတွက်ကျွန်တော်သူရဲ့ page မှာ rule on spam ဆိုပြီးလာတယ်ဒီ page owner ကျွန်တော်အားလုံးအသေးစိတ်ရှင်းပြချင်တာပြောပြချင်တာဘယ်ပုံစံလုပ်ပြီးတော့ရမလဲဘယ်လို content တင်ပြီးတော့ရမလဲဆိုပြီးပြောပြချင်တာဒီ page owner အားလုံးနားလည်သဘောပေါက်မှာအခုဆိုရင်သူရဲ့ page မှာအားလုံးက original content လေးတွေ genuine content မရှိတဲ့အတွက်ကျွန်တော် request review တင်ဖို့အစင်သစ်ဖြစ်တဲ့အတွက်ကျွန်တော် request review တင်ဖို့ဒီနေ့ပတ်သက်ပြီးအဓိကထားပြီးကျွန်တော်ပြပြပေးမယ်ကျွန်တော် page quality အဝါဖြစ်တဲ့အကြောင်းအခြားသော reason ကြောင့်အများကြီးရှိတယ်အခြားသော reason ကြောင့်ဆိုတော့ကျွန်တော်ဒီထားလိုက်ပါတော့ဒီပေါက်ကွဲမှုနဲ့ပတ်သက်ပြီးတင်နေဒါမှမဟုတ်လို့ရှိရင်လည်းဒီကားအစနဲ့ဖြစ်တဲ့ option နဲ့ပတ်သက်ပြီးတွေ့တဲ့တိုင်နဲ့ပတ်သက်ပြီးတင်ပြီးတော့မယ်ဆိုရင်ကျွန်တော် page quality အဝါဖြစ်တဲ့တချို့ case မှာဆိုရင် page quality အနည်းငယ်ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော်အဲ့ဒီ option နဲ့ပတ်သက်မှလည်းလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page quality အဝါဖြစ်တဲ့အကြောင်းအရာကျွန်တော်သူများ page က video သူများ page က content အခြား website က content နည်းနည်း strongly share တဲ့ပုံ branded ပညာနဲ့ပတ်သက်ပြီးကျွန်တော် download ဆိုပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်ဒီ post အတိုင်း page quality အဝါဖြစ်တဲ့အဲ့ဒီ option ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးထိုနည်း၎င်းပါပဲကျွန်တော် page မှာမဖြစ်မနေအခြား website ကတက်ပုံအခြား internet ကတက်ပုံ download ဆိုပြီးမဖြစ်မနေတင်ရမယ်ဆိုရင်အဲ့တက်ပုံကျွန်တော်တို့နည်းနည်း crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခု add လုပ်ပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်တော့ reuse content copy content လုပ်ခဲ့တဲ့အတွက်ကျွန်တော်အဲ့ဒီ post အတိုင်းတင်ပြီးတော့ရပါမယ်တကယ်လို့ကျွန်တော်တို့အခြား page အခြား internet မှာတင်ထားတဲ့ video တွေ download ဆိုပြီးကျွန်တော် page မှာတင်မှာဆိုရင်တော့ video နဲ့ပတ်သက်ပြီးတင်လို့ရတယ်ဒါပေမဲ့ edit တေချာလေးလုပ်ပြီးတော့ရတဲ့အတွက်ကျွန်တော်ဒီကနေပြပြပေးရင်နားမလည်မှာဆိုတဲ့အတွက်ကျွန်တော်တို့ group ပေါ်တစ်ချက်လာပြီးမှ join လုပ်ဖို့နိုင်ပါတယ်ကျွန်တော် group ထဲမှာဆိုရင် copy video copy လုပ်ရင်ဘယ်လို edit လုပ်ပြီးတော့ရမလဲဆိုပြီးအားလုံးအသေးစိတ်ပြပြရှင်းပြပေးထားပါတယ် okay ကျွန်တော်စကားပြောနေနေတဲ့ရှင်းနေတဲ့အတွက်ကျွန်တော်ဒီဥစ္စာကို request review တင်ဖို့ဒီနေ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ် request review တင်လို့ပြီးတော့ခဲ့ပြီးဆိုမှအခြားအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်ဒီမှာတစ်ချက် yes ဆိုနေလိုက်ပါမယ် yes ဆိုတစ်ချက်နေပြီးတော့ရင်ကျွန်တော် KDS2 ကျွန်တော်တစ်ချက်နေပြီးတော့ကျွန်တော် KDS2 တစ်ချက်နေပြီးဆိုရင်ကျွန်တော်ဒီမှာစင် publishing tool လို့ကျွန်တော်တစ်ချက်နေပြီးတော့မယ် publishing tool နဲ့တော့ဆိုကျွန်တော်ဒီမှာတင်ထား content အားလုံးပေါ်ပြီးလာမယ်တကယ်လို့ကျွန်တော် page မှာ sharing လုပ်ထား content ပါညာရှိရင်ကျွန်တော်အားလုံးဖျက်ချလိုက်ပါဒီ page owner ကျွန်တော်ပြောတယ် share နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးပြောတယ်အခုပဲသူက sharing ပါညာလုပ်ထားတာပေါ့နော်အဲ့လိုမျိုးအဲ့နဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော် page မှာဘယ်နာအမှားလုပ်ထားမိတယ်ဘယ်နေကကျွန်တော် sharing လုပ်ထားမိတယ်ဆိုကျွန်တော်ဒီကနေအားလုံးဖွင့်သွားကြည့်လို့ရတယ်ဒီ publishing tool ကိုတစ်ချက်နှိပ်ပြီးကျွန်တော်ဒီမှာအားလုံးကြည့်သွားလို့ရတာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်အဓိကကျွန်တော်ပြချင်တာဆို insight ဆိုတဲ့နေရာတစ်ချက်ပြချင်ပါတယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအဆင်လိုက်မယ် retention တစ်ချက်နေလိုက်ပါမယ်ဒီနေ့လည်းပြီးတော့ကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုအဓိကကျွန်တော်ဒီမြင်းချောင်း၃ချောင်းကိုကျွန်တော်ကြည့်ပြီးတော့ရပါမယ်ဒီပထမမြင်းချောင်းက 2% မရှိရဆိုရင်ကျွန်တော် page အခြေအနေတအားဆိုးပါတယ်ဒီလိုမျိုး 2% ဘာကြောင့်ဖြစ်လဲဆိုရင်ကျွန်တော် page မှာတင်ထားတဲ့ content live stream post တွေကို
ကျွန်တော်တို့ page admin ကိုလည်း page owner ကိုလည်းအခြား group ပေါင်းများစွာမှာခဏ sharing လုပ်ပြီးတော့မယ်ဆိုရင်ဒါကျတော့ suggest ထဲကကျသွားတယ်လို့ပြောတာပေါ့နော် suggest လို့ဆိုတာကျွန်တော် page မှာတင်လာတဲ့ content က page မှာ follower 1000ရှိတယ်အဲ့1000စလုံးကို notification ပို့တယ်ဒါပေမဲ့ကျွန်တော် share နဲ့ပါညာလုပ်ပြီးသွားတဲ့အတွက်အဲ့ဒီ notification တွေမရောက်တော့ဘဲနဲ့လူအနေပါစီပဲရောက်တဲ့အတွက်ကြောင့် rotation ပါညာကျသွားခဲ့တယ်လူအသစ်စီပဲ suggest ထဲမရောက်တော့တဲ့အတွက်ကြောင့်ဒီဥစ္စာ 2% ဖြစ်သွားခဲ့တယ်တကယ်တော့ဒီဥစ္စာကျွန်တော်တို့ 98% 90% 70% ဆိုတဲ့အရင်ခေါ်နေပါတော့ okay ဒီဥစ္စာပတ်သက်နားလိုက်ပြီဆိုကျွန်တော်ဒီအောက်ကတစ်ခုကျွန်တော်ပြောပြမယ်ဒါကျတော့ကျွန်တော် page မှာရှိတဲ့ follower ကြည့်တဲ့ view ဖြစ်ပါတယ်ကျွန်တော် page မှာရှိတဲ့ follower 90% ကြည့်တဲ့အတွက်ကျွန်တော်တော်တော်လေးအဆင်ပြေတယ်ကို page မှာရှိတဲ့ follower ကြည့်မစရောင်းအလုပ်တော့ဖြစ်တယ်ဒါပေမဲ့ကျွန်တော်ဒီအပေါ်ဥစ္စာ retention က 70-90% ဖြစ်လို့ရှိရင်ကျွန်တော် page က follower အတွက်လည်းအဆင်ပြေတယ်အခြားလူတွေအတွက်လည်းအဆင်ပြေတယ်ပြောမစင်ကျွန်တော် page က follower မဖြစ်သေးတဲ့အခြားလူ suggested ရောက်လို့ရှိရင် customer အသစ်တွေရတဲ့အတွက်ကျွန်တော်အရင်အဆင်ပြေတယ်ပေါ့နော်ဒီအောက်ဆုံးအစားကျတော့ share နဲ့ပတ်သက်ပြီးဖြစ်ပါဒါကြောင့် customer တွေဘယ်လောက် share လုပ်တယ်ဆိုပြီးမှပြတယ်မှာ 6% ရှိတယ်တကယ်လို့ဒီနေရာမှာလည်း50% up ဖြစ်လို့ရှိရင်ပိုပြီးမှအဆင်ပြေတယ်ပြီးလို့ရှိရင်ဒီအပေါ်ဆုံးဥစ္စာဆိုရင်90%ဒါမှမဟုတ် 80% ဖြစ်တော့အရင်အဆင်ပြေတယ်ပေါ့နော်နမူနာအနေနဲ့ကျွန်တော်ဒီမှာ page တစ်ခုကျွန်တော်ဖွင့်ပြပေးမယ်ဒါကြတော့အခြားတရားဥစ္စာ page ဖြစ်မှာဆိုရင် rotation မှာတစ်ချက်ကြည့်မှာဆိုရင် 58% ဆိုရင်တော်တော်လေးကိုအဆင်ပြေတယ်သူရဲ့ page မှာကြည့်တဲ့လူတွေကဒီမှာဆိုရင် 41% ရှိတယ်ဒါပေမဲ့ဒီ page မှာ follower မလို့ရသေးတဲ့အခြားလူတွေကြည့်တာက 58% ရှိတဲ့အတွက်ကျွန်တော် page က suggested ရောက်နေတာပေါ့နော် okayဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီးဆိုကျွန်တော်တို့ request debut demoting အဓိက main setup ကိုပဲကျွန်တော်တစ်ချက်ယူတော့ပြမယ်အဲ့တော့ကျွန်တော် link လေးဖွင့်ထားရှိတဲ့အတွက်အဲ့ link ကိုကျွန်တော်ဒါရိုက်ယူတော့ပြမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်က from လေးတစ်ချက်နေပြီးတော့လိုက်ပါမယ်ဗီဒီယိုနည်းနည်းရှည်တော့ခဲ့ရင်တီးခံပြီးမကြည့်ပေးကြပါဘာလို့ဆိုရင်အားလုံးနားလည်သဘောပေါက်စေချင်တဲ့အတွက်ကျွန်တော်တခြားလေးရှင်းပြပေးလို့ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page number တစ်ချက်ရေးထည့်သွားမယ်အတွက်ကျွန်တော်ဒီရဲ့ page ကိုတစ်ချက် copy လုပ်ပါမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ထားမယ်ပြီးလို့ရှိရင်ဒီအောက်မှာဆိုရင်ကျွန်တော်ဒီ page admin email ကျွန်တော်တခုထည့်တော့မယ်အခု affiliate နဲ့ admin နဲ့ email ကျွန်တော်တစ်ချက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ထည့်တော့မယ်အတွက်ကျွန်တော်ဒီရဲ့ page home ကိုကျွန်တော်တစ်ချက်သွားလိုက်ပါမယ်ဒီဥစ္စာကျွန်တော် profile ပုံစံ page ဖြစ်တယ်ကျွန်တော်ဒီဥစ္စာလေးပြီးကျွန်တော်တစ်ချက် copy ပို့မှအခုနဲ့တစ်ချက်ပြန်သွားမှာ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ affiliate မှာစာသားကျွန်တော်တစ်ချက်ရေးပြီးထည့်သွားပါမယ်အဲဒီစာသားကျွန်တော်ဒီမှာအားလုံးအစင်သက်ရေးပြီးထားတဲ့အတွက်ကျွန်တော်ဒီစာသားကျွန်တော်တစ်ချက် copy ပို့ပြီးသွားလိုက်ပါမယ်ဒီစာသားမှာဆိုကျွန်တော်ဒီအောက်မှာ page URL link ဆိုရှိရကျွန်တော်ဒီဥစ္စာ page link ဘာနဲ့အားလုံးထည့်ထားတဲ့အစင်သက်ပြီးတော့ရှင်းတယ်ဒီ page နဲ့သက်ဆိုင်တဲ့စာသားတွေအားလုံးကျွန်တော် page ကိုစစ်ဆေးပြီးမှတခြားရေးပြီးထားတဲ့အတွက်ကျွန်တော်ဒီစာသားကျွန်တော်တစ်ချက် copy ပို့မှ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ page quality အဝါဖြစ်တဲ့ screenshot တစ်ချက်ယူထည့်ရမယ့်အတွက်ကျွန်တော်ဒီရဲ့ page home တစ်ချက်သွားပြီးမှ profile ပုံစံ page ဖြစ်တဲ့အတွက် manage to တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ page access တစ်ချက်နေမယ်ပြီးရင် page quality နေမယ် okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်တော့အခုနဲ့နေရာတစ်ချက်ပြန်လာပြီးမှအခုန screenshot လေးပြန် attach လုပ်ပြီးထည့်မယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်အမှတ်ချပြီးမှဒီမှာလက်ရှိကျွန်တော် affiliate admin နာမည်တစ်ချက်ထည့်မှတော့ကျွန်တော်ရဲ့နာမည်ကျွန်တော်တစ်ချက်ထည့်ပြီးမှအားလုံးစစ်ဆေးပါဒီမှာဆိုရင် page name ပြီးလို့ရှိရင်ကျွန်တော်ဒီမှာ admin နဲ့ email ထည့်မယ် page URL link ထည့်မယ်ပြီးရင်ကျွန်တော်ဒီ affiliate မှာစာသားထည့်မယ် page quality aware screenshot ထည့်မယ်အောက်မှာကျွန်တော်ဒီမှာ sign ထိုးမယ်ပြီးရင်ကျွန်တော် send ဆိုတာပို့လိုက်ပါမယ်ခဏဆောင်လို့တင်ဖြစ်နေတယ် okay ဒီမှာဆိုရင် security check ဆိုကျွန်တော်ဒီမှာ I am not report ကျွန်တော်တစ်ချက် tick mark ပေးမှကျွန်တော်ဒီကနေ submit ဆိုနေလိုက်ပါမယ်okay ကျွန်တော် case မှာတော့ from submit successfully ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာတစ်ချက် okay နေမှာနောက်ထပ်တစ်နေရာကျွန်တော် request debut တင်သွားရပါမယ်အဲ့ link ကိုကျွန်တော် direct သွားပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ခုနအတိုင်းပဲ page URL link ကိုတစ်ချက် copy ပို့ရမယ့်အတွက်ကျွန်တော် home page သွားရင်အရင်ရှုပ်မဲ့အတွက်ကျွန်တော်ဒီမှာ save လုပ်ထားဥစ္စာပဲကျွန်တော်တစ်ချက် copy ပို့လိုက်ပါမယ်link ထည့်မယ်ပြီးလို့ရှိရင်ကျွန်တော်အခုနတင်တဲ့စာသားကဒီစာသားဖြစ်တယ်အခုတစ်ခေါက်မှာတော့ကျွန်တော်ဒီအပေါ်စာသားလေးကျွန်တော်တစ်ချက် copy ပို့ပြီးထည့်မယ်ဒီမှာလည်းကျွန်တော်အခုနက page URL link အားလုံးအစင်တက်ထားတာတော့ကျွန်တော် copy ပို့ပြီးမှ page လုပ်မယ်ပြီးရင်ကျွန်တော် page quality aware ဖြစ်တဲ့ screenshot တစ်ချက် attach လုပ်မယ်ကျွန်တော် request debut တင်တာကျွန်တော် design တော့တင်လို့မရပါဘူးကျွန်တော်ပြတဲ့အချိန်မှာ design တင်တယ်လို့ထင်တယ်ဒါပေမဲ့ video ကျွန်တော် part 1 part 2 part 3ဆိုပြီးလုပ်ပြီးထားပြရပါတော့ part 1 video မှာကျွန်တော် page quality ဘာကြောင့် aware ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ်ဆိုအားလုံးပြောပြရှင်းပြပြီးမှအဲ့ဒီဥစ္စာပတ်သက်ပြီးဖြတ်စရာရှိဖြတ်လို့ဆိုလို့ setting setup ပိုင်းအားလုံး complete ပြအောင်လုပ်ပြီးမှ page မှာ original content ဘာညာရှိရဆိုအဲ့ဒါမှကျွန်တော်တို့ setup လုပ်ပြီးမှ part 2 video မှာ request debut တင်မှုဒီနေ့ပတ်သက်ပြီးကျွန်တော်ပြောပြပေးတာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်လည်း send ဆိုနေပြီးမှနောက်ထပ်တင်နေရ request debut တော့ပြီးတင်ပြီးအဲ့တော့ကျွန်တော်ဒီမှာဆိုရင်ဒီဥစ္စာတစ်ချက်နေတော့မယ် okay ကျွန်တော်ဒီနေရာရောက်လာမယ်ဆိုရင်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်နေမှာကျွန်တော် page က profile ပုံစံ page ဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုရင် profile ကိုကျွန်တော်တစ်ချက်ရွေးပြီးသွားရပါမယ်
ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မဲ့စာသားကျွန်တော်တစ်ချက်ရေးထည့်မယ်ဒါပထမဆုံးတင်တဲ့စာသားတစ်ချက်ပြန် copy ကူးရပါမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page load ထည့်ပြီးမှအောက်ဆုံးဥစ္စာတော့ page quality အဝိုင်းဖြစ်တဲ့တစ်ချက်ထည့်မယ်Okay အားလုံးကျွန်တော်ထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်တို့ submit ဆိုပြီးပို့လိုက်ရှင်တော့ Facebook demo review တက်ရတော့ခဲ့ပါ Okay အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတော့ခဲ့ပြီဆိုရင်သူရဲ့ page home ကိုကျွန်တော်တစ်ချက်သွားမှာနည်းနည်းပါကျွန်တော်ရှင်းပြပေးမယ်ဖြစ်ပါတယ် page နဲ့ပတ်သက်ပြီးရှောင်းရဲဆောင်နဲ့ပတ်သက်ပြီးပေါ့နော် Okay ကျွန်တော် page home လာပြီဆိုတော့ page နဲ့ပတ်သက်ပြီးရှောင်းရဲဆောင်နဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်ဒီ page ကအခုဆိုရင် live stream တွင်းနေအခုဆိုရင်25ရောက်ပဲရှိတာပေါ့နော်သူ live ကြည့်တဲ့လူကဒါပေမဲ့25ရောက်ဆိုတော့အရန်ကိုနည်းပါတယ်ဒီ page owner အမားထက်ကတလဲလဲလောက်တဲ့အတွက်ကြောင့်ပေါ့နော်သူရဲ့ page ကပထမ screenshot တင်တဲ့အတွက်ကျွန်တော် page ကို online ဖြစ်တော့ဖြစ်တယ်အဲ့ဒီထဲမှာဒီ page owner မသိနားမလဲပဲ sharing တအားလုပ်တယ်အခြား group တွေမှာတအား sharing လုပ်တဲ့အတွက်မို့ view တွေပဲကျတော့ခဲ့တယ်တကယ်လို့ကျွန်တော် page မှာကျွန်တော်ပြောတဲ့အတိုင်းတခြား line နိုင်ပြီးတင်မယ် page မှာတင်တဲ့ content တင်တဲ့ live stream ကျွန်တော်အခြား group မှာလုံးဝ sharing လုပ်ပြီးမသွားဘူးကျွန်တော်ပုံမှန်လေးပဲတင်ပြီးသွားမယ်ဆိုရင်တော့ကျွန်တော် page က suggest ထဲရောက်မှ view တွေပဲအရင်များပြီးလာမယ်ဒီဥစ္စာမှာဆိုရင်တော့ view နည်းနေဘာကြောင့်နည်းလဲဆိုကျွန်တော်တစ်ချက်နှိပ်သွားလိုက်ပါမယ် sharing ပါနော်ဒီမှာဆိုရင် like က80ရှိတယ် comment က82ရောက်ရှိတယ်ဒါပေမဲ့ sharing က149ရောက်ရှိတဲ့အတွက်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ကြည့်လိုက်ပါမယ်တစ်ချက်နေကြည့်မယ်ဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒီ account တစ်ခုထဲနဲ့ပဲကျွန်တော်ဒီမှာဆို group ပေါင်းများစွာမှာ sharing လုပ်ပြီးတော့ထားတယ်ဒီလိုမျိုးကျွန်တော် sharing လုပ်တော့လို့မရပါဘူးကျွန်တော် live stream လွှင့်တဲ့ခါမှာကျွန်တော်ကိုယ်တိုင်က page ကမဲဖောက်ပြီးမှ sharing လုပ်ခိုင်းတယ် share 50ပြည့်မှ share 100ပြည့်မှ share ဘယ်လောက်ပြည့်မှကျွန်တော် page ကဘယ်လောက်မဲဖောက်ပြီးမှ share ပေါ်တဲ့လူ messenger လာခဲ့ပါညာဆိုပြီးသူတို့ခေါ်တဲ့ဥစ္စာရှိတယ် customer တွေမဲပေါက်ချင်တဲ့အတွက်ကြောင့်သူတို့ Facebook ID တစ်ခုတည်းနဲ့ပဲ group 20 30 50လောက် sharing လုပ်ပြီးတော့မယ်တချို့ဆိုရင် Facebook account တစ်ခုတည်းနဲ့ group တစ်ခုတည်းမှာ account 20 30လောက် sharing လုပ်ပြီးတော့လို့ရှိရင်ကျွန်တော် page ကအခက်မသိရင်တော့ဒီကျွန်တော် page ကအခက်မသိတဲ့ live stream လွှင့်နေတော့ဆို automatic သူ့ပြတ်ကျသွားခဲ့တဲ့အတွက်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီပုံစံကျွန်တော် sharing လုပ်ပြီးတော့မယ်ကျွန်တော် page ကမဲဖောက်ပြီး sharing လုပ်ခင်ပြီးတော့မယ်ဆိုရင်တော့ကျွန်တော် page မှာတော့ဘယ်လောက်ပဲ live stream လွှင့်နေကျွန်တော် viewer ပါညာကျသွားခဲ့ပြီပုံမှန်အဖြစ်ကျွန်တော်တို့ view က 1k 2k ရှိတယ်ဆိုရင်တော့ကျွန်တော်ဒီပုံစံ page ကမဲဖောက်ပြီး customer sharing လုပ်ခဲ့တယ်ဒါမှမဟုတ်ရင်လည်းဒီ page owner ကိုလည်း fake account လုပ်ပြီးအဲ့ဒီ fake account နဲ့ group ပေါင်းများစွာမှာ sharing လုပ်ပြီးတော့မယ်ဆိုလို့ရှိရင်ကျွန်တော် page မှာဘယ်လောက်ပဲ live stream လွှင့်နေ viewer ပါညာကျပြီးဇေယျစီရပါတော့ခဲ့တဲ့ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ကြောင့်ရှိရင်မသိနားမလဲပဲသူတို့ English မညာချင်တဲ့ကြောင့် sharing တော့ sharing လုပ်ရင် view ပါညာတက်မယ်ဆိုပြီးသူတို့ sharing လုပ်ကြတယ်တကယ်တမ်းကျ sharing လုပ်တဲ့အမှားဖြစ်ပါတယ် Facebook တင်မှာချပြတဲ့ဥစ္စာရှိတယ်ကျွန်တော် page မှာတင်တဲ့ content ကိုလူအများကြီးကိုချက်ချင်းရောက်စေချင်တယ်ဆိုရင်တော့ Facebook ကိုဒေါ်လာအနည်းငယ်ကျွေးမှ boost လုပ်သွားရမယ်ဆိုပြီးသူကပြောထားပါတယ်အခြားနည်းလည်းနဲ့ကျွန်တော်လုပ်ပြီးသွားတယ်မျိုးသားမှုနဲ့ကျွန်တော်လုပ်ပြီးသွားတယ်ဆိုရင်တော့ကျွန်တော် page အနေနဲ့အမြင် page quality အဝိုင်းအညီဖြစ်မယ်တချို့ page ဆိုရင် has been unpublished has been delayed has been removed ဆိုမှ page ပဲပြတ်တော့ဖို့နိုင်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီမှာတစ်ချက်ကြည့်မှဆိုရင်115ရောက်ရှိတယ်ဒီမှာဆိုရင်284ရောက်ရှိတယ်ဒီ page ကျွန်တော်အခုတော့ request review ပါညာအားလုံးတင်လို့ပြီးတော့ခဲ့ပြီဒါပေမဲ့ဒီ page ပြန် check out လုပ်တဲ့ချိန်မှာတော့ဒီ page owner ကို sharing လုပ်ထားဥစ္စာလေးရှိတဲ့အတွက်ကြောင့်ဒီ page owner နဲ့ကျွန်တော်တစ်ချက်ပြန်မှစကားပြောရလိမ့်မယ် okay ဒီနေ့ဒီ video မှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမေးလည်းမသိ